အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကတော့လူတိုင်းအတွက်စိတ်ကိုတည်ငြိမ်အောင်ထားနိုင်ရင်အကျိုးအများကြီးရှိတဲ့အကြောင်းကိုဥပမာလေးတစ်ခုနဲ့ပြပြပေးခြင်းပါတယ်ခင်ဗျာတခါတော့ကအတော်အသင့်စီးပွားရေးအဆင်ပြေတဲ့လယ်သမားကြီးတယောက်ရှိပါတယ်တရက်မှာသူတံမိုးထားနှစ်သက်ရတဲ့အိတ်ဆောင်နိုင်လေးတစ်လုံးဟာစပကြီထဲမှာကျပြောက်သွားခဲ့ပါတယ်အဲ့ဒီနိုင်ဟာသူ့အတွက်တော့တာမန်နိုင်တစ်လုံး
ကောင်းရိုးကြောက်တွေအထက်ထက်ခင်းထားတဲ့စပကြီးထဲမှာနိုင်လေးကိုချိန်ပေါင်းများစွာရှာအောင်ရှာပေမဲ့လည်းဘလို့မှရှာလို့မတွေ့နိုင်ဖြစ်နေပါတယ်။နောက်ဆုံးမှာတော့လယ်သမားကြီးဟာလူလူနဲ့ရှာဖွေနေတာကိုရက်လိုက်ပြီးစပကြီးနဲ့မနေမဝေးမှဆော့ကစားနေတဲ့ကလေးတအုပ်ကိုခေါ်လိုက်ကကောင်းရိုးပုံထဲကကြပြောက်သွားတဲ့နိုင်ကိုတွေ့အောင်ရှာပေးနိုင်ရင်တွေ့တဲ့သူကိုမုတ်ဖို့ပေးမယ်လို့ဂရိပေးပြီးကလေးတွေကိုစပကြီးထဲဝင်ရောက်ရှာဖွေစေပါတယ်။ပေါ်ဖို့ပေးမယ်ဆိုတဲ့အတန်လဲကြာရောကလေးတွေဟာစူညံပွက်လို့ရိုက်ပြီးစပကြီးတဲကိုအလုရဲ့ပြေးဝင်သွားကြပြီးသူထက်ကဥအောင်ရှာဖွေကြပါတော့တယ်။ကောက်ရုံပုံကြီးထဲမှာပြောင်းဆောင်အောင်ရှာဖွေနေကြပြီမဲ့အချိန်သာကုန်သွားပါတယ်။ဘယ်သူတဦးတယောက်ကမှတွေ့ပြီးဆိုတဲ့အဆန်ထွက်မလာပါဘူး။နောက်ဆုံးမှာတော့ကလေးတွေလည်းလက်လျှော့လိုက်ပြီးစပကြီးတဲကနေတယောက်ပြီးတယောက်ထွက်ခွာသွားကြပါတော့တယ်။လက်သမားကြီးကလည်းစိတ်ဓာတ်တွေကြက်ပြီးစပီစီရှစ်မှာစေပြက်လက်ပြဲနဲ့ထိုင်ချလိုက်ပါတယ်။အဲ့ဒီအချိန်မှာစောစောတုန်းကကလေးအုပ်စုထဲမှာပါတဲ့ကောင်လေးတယောက်ကစပကြီးရှိကိုပြန်ရောက်လာပြီးစပကြီးထဲမှာကျွန်တော်တယောက်တည်းအေးအေးဆေးဆေးရှာခြင်းပါတယ်။ကျွန်တော်ကိုရှာခွင့်ပြုပါကျွန်တော်စူးစားကြည့်ခြင်းပါတယ်လို့လက်သမားကြီးတန်ခွင့်တောင်းလာပါတယ်။လက်သမားကြီးဟာကောင်လေးကိုတေးချအကဲခကြည့်လိုက်ပါတယ်။ကောင်လေးရဲ့မျက်နှာပေါ်ကရိုးသားခြင်းတွေနဲ့အားတဲ့သရောအမူအရာတွေကိုမြင်လိုက်ရတာနဲ့ကောင်းပြီလေနောက်ဆုံးလက်လျှော့ရလိုက်မယ့်အစားတော့ခုလိုထရှာတာကပိုကောင်းတာပေါ့ရှာပါရှာခွင့်ပြုပါတယ်မင်းသာရှာလို့တွေးရင်ကတော့မုတ်ဖူကောင်းကောင်းပေးမယ်ဆိုတာငါကလေးပေးပါတယ်ကွာလို့ပြောလိုက်ပါတယ်ကောင်းလေးဟာလက်သမားကြီးရဲ့ခွင့်ပြုချက်ရတာနဲ့စပကြီးတဲကိုဝင်သွားပါတော့တယ်အချိန်သိပ်မကြာခင်မှာပဲကောင်းလေးဟာကောက်ရုံပုံတွေထဲကြားထဲမှာကြပြောက်သွားတဲ့လက်သမားကြီးရဲ့နိုင်လေးကိုကင်ပြီးစပကြီးတဲကနေထွက်လာပါတော့တယ်နိုင်လေးကိုမြင်လိုက်ရတာနဲ့လယ်သမားကြီးဟာအလုံးပျော်ရွှင်သွားတာနဲ့အတူအံ့လင်အံ့ဩမိသွားပါတယ်။လူပေါင်းများစွာရှာတော့ကမတွေ့ပဲလူတယောက်လည်းသွားရှာတော့မှတွေ့တယ်ဆိုတာသူ့အတွေ့တော့အံ့ဩထူဆန်းပွေရာဖြစ်ရပါတယ်။ဒါကြောင့်လဲလယ်သမားကြီးကအကောင်လေးကိုမင်းဘလို့များရှာတွေ့ခဲ့တာလဲကွာ။ငါလည်းရှာတာနေရာလမကျင်အောင်ပါပဲ။မင်းနဲ့မင်းသားငယ်ချင်းတွေလည်းစပကြီးတစ်ခုလုံးနှံ့နေအောင်ရှာပြီးပြီးမတွေ့ခဲ့ဘူး။အားလုံးလည်းလက်လျှော့ပြီးပြန်ကုန်ကြပြီ။အခုမင်းတယောက်တည်းရှာတော့မှရေနိုင်ယူကိုပြန်တွေ့တယ်ဆိုတာအတော်ထူးဆန်းတာပဲဘလို့ရှာခဲ့တယ်ဆိုတာငါ့ကိုပြောပါအောင်ကွာလို့မေးလိုက်ပါတယ်လက်သမားကြီးရဲ့အမေကိုကောင်လေးကယူယူရှိရှိလေးပဲပြန်ဖြေလိုက်ပါတယ်ကျွန်တော်ဘာမှထူထူလေးထူးရှာဖွေတာမျိုးမလုပ်ပါဘူးစပကြီးတည်းရောက်တဲ့အခါကျမ်းပြင်ပေါ်မှာငြိမ်ငြိမ်သက်သက်ထိုင်ချလိုက်ပါတယ်စပကြီးတစ်ခုလုံးတိတ်ဆိတ်ညီသက်ပြီးအကြံတော်မကြားတဲ့အခါမှာအဖြည်းဖြည်းနဲ့ကျွန်တော်နားရဲကိုဦးလေးရဲ့နိုင်ဆက်တန်ကဝင်လာပါတယ်ဒီတော့မှအတန်ကြားတဲ့နေရာမှာရှာလိုက်တော့ဒီနိုင်လေးကိုတွေ့ရတာပါပဲလို့ပြန်ဖြေလိုက်ပါတယ်ကောင်လေးရဲ့အဖြေစကားကြားတော့မှလက်သမားကြီးဟာသူကိုယ်တိုင်ကောင်လေးရှာသူလိုတီးတီးငင်းငင်းရှာဖို့မစင်စားမိခဲ့ပဲနိုင်ပျောက်သွားပြီဆိုတဲ့အသည့်စိတ်နဲ့ပြာရောင်ခတ်အောင်ရှာခဲ့မိတာကိုပြန်သတိရမိပါတယ်တိတ်ဆိတ်ချင်းထဲမှာပေါ်ထွက်လာမဲ့နိုင်ဆက်တန်လေးကိုနားထောင်ရကောင်းမှသူမသိခဲ့ပါဘူးလက်သမားကြီးဟာကောင်လေးရဲ့ကျေးဇူးနဲ့နိုင်လေးကိုပဲပြန်ရလိုက်တာမဟုတ်ပဲသူ့ထက်များစွာအသက်ငယ်တဲ့ကောင်လေးစီကနေလည်းသင်္ကန်းစာတစ်ခုကိုသူရလိုက်တာဖြစ်ပါတယ်။အဒီလိုပါပဲအခက်အခဲပြဿနာတစ်ခုခုနဲ့ကြုံတိုင်းရုတ်တရက်ဆိုသွေးအေးနဲ့မဖြေရှင်းတတ်ပဲထူးထူးပူပူဖြစ်ကာချိန်မကင်မီလက်မကင်မီအမြဲတမ်းဖြစ်နေရင်ဘလို့အခက်အခဲပြဿနာမှဖြေရှင်းနိုင်တော့မှာမဟုတ်ပါဘူး။ဒုက္ခပါပဲဒီလိုကိစ္စမျိုးငါ့မှာမှလာဖြစ်တတ်တယ်ငါကန်ဆိုးလိုက်တာစသည်ဖြင့်တွေးတော်ပြီးပြဿနာတစ်ခုကိုမဖြေရှင်းရသေးခင်ပါပဲကို့အတွင်းနဲ့ကိုစိတ်တက်ကြတာမျိုးစိတ်ညစ်တာမျိုးမကြာခဏရှိဘူးပါပါဘလောက်တောက်ကြီးမားတဲ့အခက်ခဲတွေပြဿနာတွေဖြစ်ပါစေနီလန်းတကြားနဲ့စိတ်ကိုတည်တည်ငြိမ်ငြိမ်ထားပြီးပြေရှင်းတဲ့အခါပြည်လည်သွားတာမျိုးအောင်မြင်အောင်ဖြေရှင်းနိုင်တာကြီးပါပဲတုံလုံးနေတာပြာရာခနေတာမျိုးမဖြစ်ပဲစိတ်ကိုတည်ငြိမ်အောင်ထားနိုင်ဖို့အတနိုင်ဆုံးကြိုးစားလိုက်ပါစိတ်ကိုယ်သာတည်ငြိမ်အောင်ထားနိုင်ရင်ဒီကြပါရယ်။အောင်မြင်မှုရရှိမှမလွဲစေရပါဘူး။အားလုံးပဲအဆုံးထိလိုက်ပါကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ။